ချက်ကန်တနံပြလာနေငါနှစ်အောက်ကလေးတွေကိုအစုံရောဂါတွေဝမ်ရှောင်းပြယောဂါတွေစမ်းစစ်ကုသနိုင်လာတယ်အပြင်ပုံချင်ချင်တာတွေလက်မောင်းဘက်တိုင်းတာတွေတက်ရှင်နှောင်းတိုင်းတာတွေတက်လာတယ်ဗျ အဲတနမမတနနဲ့နဲ့ဒီစီအာရီရနေလာတဲ့တင်ကြပေးတာကြောင့်မို့တက်ရွယ်လိုက်အန်ဒီရလက္ခဏာတွေကိုဆန်းစစ်လာနိုင်တယ်။မနမိုနီးယားနဲ့ဝင်ပြဝင်ဆောင်နဲ့တွဲလာမှာကိုထွန်ပေးရတယ်မယ်ဆိုရည်သိလာတယ်။ခြေတော်ဖိုးအောင်ချင်းရှင်းမရှိတာတွေဆန်းစစ်လာနိုင်တယ်။အဲချောက်လာနဲ့နှစ်နှစ်အောင်အဟာရဒီကျိုးပုံကြီးကျွန်းကြီးလည်းပြောကြပေးနိုင်တယ်။အဲကျွန်တော်ကလေးနေမကောင်းဖြစ်တဲ့အချိန်မ
ဒီကနေ့ကျွန်တော်တို့ကပေါင်ချန်ချန်ကြီးလိုက်တဲ့အချိန်မှာမကန်စားတဲ့ပေါင်ချန်ကြနေတယ်။ရေကခန်းချောင်းမှုကိုစမ်းသပ်ကြည့်တော့ရေပြဆွဲမှကြည့်တော့လေပြန်ထန်မှုဖြစ်နေတယ်။အဲအကြောင်းမို့အချိန်ကိုပို့ခဲ့တယ်။